အားလုံးပဲလို့လာပါကျွန်တော်ရဲ့ Cooking Channel ကိုကျွန်တော်ရဲ့ Cooking Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ဒီနေ့မှာကျွန်တော်တကယ်ချင်းတွေကိုတရက်တိနဲ့ကောင်းချင်းအုံလို့လုံပြီးပြောပြမှာဖြစ်ပါတယ်ခင်ဗျာဒီအစီအစဉ်လေးမစတင်ပြီးကျွန်တော်ရဲ့ YouTube Channel နဲ့ Facebook Page ကို Like Share and Subscribe လုပ်ပေးဖို့တောင်းဆိုပါရစေပထမဆုံးအနေနဲ့ကျွန်တော်ကကောင်းချင်းထမင်းလုပ်ဖို့တော့ကောင်းချင်းစာ200 gram ကိုပကံလုံးတစ်လုံးနဲ့ထည့်ပါတကယ်ချင်းတို့အနေနဲ့200 gram ထက်ရော့ပြီလဲထည့်နိုင်ပါတယ်ခင်ဗျာကောင်းချင်းစံကိုရေးပြအောင်ဆေးပါခင်ဗျာအနည်းဆုံး2ခေါက်3ခေါက်တော့ဆေးပေးသင့်ပါတယ်ပြီးရင်ဆေးထားပြီးသားကောင်းချင်းစံကိုရေနှင်းငယ်ထည့်ပြီးတ냐တိတ်ထားပေးပါခင်ဗျာနောက်2မိနစ်တွင်ညကစိန်ထားပြီးသားကောင်းချင်းစံမှရေများကိုဖဲ့ထုတ်ပြပါပြီးရင်ရေလမတလမဒုံမဟောလက်စစ်တစ်စစ်ခွဲခန့်ထည့်ပေးပြီးပေါအိုးတွင်တည်ပါခင်ဗျာစားနေငယ်လည်းထည့်ပေးပါထမင်းကြပ်ပြီးဆိုပါကထမင်းကိုဖွာဖွာလေးဖြစ်အောင်ဇိုးနဲ့ဖွာပေးပြီးခွက်တစ်ခွက်တင်ထည့်၍တေချာလေးတိတ်ပေးပါပြီးရင်အချားပကံတစ်ခုလည်းတို့ပြောင်းထည့်ပါပြီးရင်အုံတို့အပြစ်ကိုပကံလုံးတဲ့တို့ဖောက်ထည့်ပြီးတေချာသုံးစုံခန့်ထည့်ပေးပါတကြားအချို့ပုတ်ကိုကိုကျိုင်းနေတဲ့သလောက်အနေထားရအောင်ထည့်ပေးနိုင်ပါတယ်ခင်ဗျာပြီးရင်တေချာလေးတမတော်အောင်ရောမွေပေးပါတရတီအမဲတစ်လုံးကိုရေစိန်ထားပေးပြီးအခွန်ခွာပေးပါပြီးရင်ရေပြောင်စေးဒီကိုကျိုင်းနေတဲ့ပြီးအနေထားဖြစ်အောင်လုပ်ပေးပါပြီးရင်ကောင်းချင်းထမင်းထည့်ထားသည့်ပကံထဲသို့စီထည့်ပေးပါအပေါ်မှာတကြားဆက်ထားပြီးသားအုံလို့ရေကိုလောက်ထည့်ပေးပါပြီးရင်အပေါ်မှာချစ်ထားပြီးသားအုံစည်းစံဒါမှမဟုတ်ကျွန်တော်ကတော့ချောကလက်ကြိုက်သည့်အတွက်ချောကလက်ပြားလေးတွေတင်ပေးထားပါတယ်ခဲဒီအချိုပွဲလေးကကျွန်တော်အရန်ကိုကြိုက်နေတတ်တဲ့အချိုပွဲလေးပါအခုဆိုရင်မြမပြီမှာလဲတည်သည့်တွေပေါ်စပြုတ်နေပြီလို့ထင်ပါတယ်အခုချင်းဆိုရင်အချိန်ကြိုက်ပါဒီအချိုပွဲလေးကအရန်ကိုစားလို့ကောင်းပြီးကျွန်တော်အရန်ကြိုက်တဲ့အချိုပွဲလေးတစ်ခုပါခင်ဗျာကျွန်တော်တကယ်ချင်းနဲ့အိမ်မှာလှုပ်ရှားကြည့်ကြပါခင်ဗျာ။ကဲကျွန်တော်ကိုအမြဲအပိတ်နေကြတဲ့ကျွန်တော်တကယ်ချင်းတို့ရေကျွန်တော်ရဲ့မုန်းလှုပ်နီးများဟင်းချက်နီးများကိုကြိုင်းနေတတ်သည့်ဆိုပါကကျွန်တော်ရဲ့ YouTube Channel နဲ့ Facebook Page ကို Like Share and Subscribe လုပ်ပေးဖို့တောင်းဆိုပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်။နောက်တစ်ခါပြန်ဆောင်ကြမယ်နော်။တတ္တာ